မင်္ဂလာပါရှင်2022ခုနှစ်မေလ10ရက်နေ့အတွက်မိုးလေဝသနှင့်ဇလားဗေဒသတင်းများကိုနေပြည်တော်မိုးလေဝသနှင့်ဇလားဗေဒညွှန်ကြားမှုစည်းထနာမှအထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့နေပူချင်းချင်းကြီးများမှာကချင်ပြည်နယ်ဗန်ရန်ဒီလာကြီးထပ်ပိုင်းနဲ့ချင်းပြည်နယ်မြောက်ပိုင်းတို့မှာမေလရဲ့ပုံမှန်ပူချိန်တို့ထက်3ဒီဂရီစင်တီဂရိတ်မှ4ဒီဂရီစင်တီဂရိတ်ထိပိုခဲ့ပြီးချင်းပြည်နယ်တောင်ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်ရန်ကုန်တိုင်းကြီးနဲ့အရောက်တိုင်းဒေသကြီးတို့မှာမေလရဲ့ပုံမှန်ပူချိန်တို့အား2ဒီဂရီစင်တီဂရိတ်ရောင်းနေခဲ့ပြီးကျန်းတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာမေလရဲ့ပုံမှန်ပူချိန်ကဏ္ဍရှိခဲ့ပါတယ်။မြို့လိုက်ထူးခြားတဲ့နေပူချိန်များမှာချောင်းမြို့မှာ53ဒီဂရီစင်တီဂရိတ်နဲ့အမ်းမြို့မှာ47ဒီဂရီစင်တီဂရိတ်တို့ဖြစ်ကြပါတယ်။မှတ်သားပွဲရာမွေးချိန်များမှာမွန်ကျော်မြို့မှာ43.6လက်မှာရုံးလိုမျိုးမှာ4.68လက်မှာတက္ကုံမျိုးမှာ4.52လက်မှာထဝင်းမျိုးမှာ3.39လက်မှာချောင်းစုံမျိုးမှာ2.95လက်မှာရန်ကုန်မျိုးလည်းမှာ2.63လက်မှာကြိုက်တော်မျိုးမှာ1.88လက်မှာမြစ်သားဆိုင်ပြိုရေးမှာ1.49လက်မှာမြင်းကျယ်မျိုးမှာ1.38လက်မှာမတူဘီမျိုးမှာ1.18လက်မှာနဲ့တီးတိမ်မျိုးမှာ1.36လက်မှာတို့ဖြစ်ကြပါတယ်ဝေးကျင်းစံကျင်းတိများအနေနဲ့ကတော့ဒီကနေ့မြန်မာစံတော်ချိန်9နိုင်ခွဲချိန်တိုက်ထားကြများအရညွန်ကျော်မြို့မှာ121မီလီမီတာ4.86လက်မဖြစ်ပြီးရခိုင်စံကျင်းဟောင်းမှာ102မီလီမီတာ4.32လက်မဖြစ်က2019ခုနှစ်မေလ18ရက်နေ့ကတိုက်ထားရရှိခဲ့ခြင်းဖြစ်ပါတယ်အလားတူတက္ကုံမြို့မှာလည်း115မီလီမီတာ4.53လက်မဖြစ်ပြီးရခိုင်စံကျင်းဟောင်းမှာ62မီလီမီတာ3.62လက်မဖြစ်က2022ခုနှစ်မေလ16ရက်နေ့ကတိုက်ထရရှိခဲ့ခြင်းဖြစ်ပါတယ်။နိုင်ဆုံးပူချိန်စံချိန်ချင်းအနေနဲ့ကတော့ဒီကနေ့မြန်မာစံတော်ချိန်6နာရီခွဲချိန်တိုက်ထချက်အရမြင်းတက်မြို့မှာ 10.2 ဒီဂရီစင်တီဂရိတ်50.4 ဒီဂရီဖာရင်ဟိုက်ဟာမေလရဲ့နိုင်ဆုံးပူချိန်စံချိန်ချင်းဖြစ်ပါတယ်။အခင်းစံချိန်ဟောင်းမှာ 10.8 ဒီဂရီစင်တီဂရိတ် 51.3 ဒီဂရီဖာရင်ဟိုက်ဟာ2005ခုနှစ်မေလ10ရက်နေ့ကတိုက်ထရရှိခဲ့ခြင်းဖြစ်ပါတယ်။ဒီကနေ့နေ့လည်းတနအိပ်ခွဲချိန်မိုးလီမတာကျူးမှာဖန်ရွာရှိတဲ့ပုံရကပ်ပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်တို့မှာအတိန်နှင်းငယ်မှာအတိန်တင်းတင်းဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံနောက်ပိုင်းဒေသတွေမှာအတိန်နှင်းငယ်ဖြစ်ထွန်းနေပြီးကြံဒေသတွေမှာအတိန်တင်းတင်းမှာအတိန်ထူထပ်နေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလီမတာအခြေအနေပြပုံရမြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာလေပြင်းရရောင်းနေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လယ်အခြေအနေမှာကပ်ပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်တို့မှာတိမ်နှင်းငယ်မှာတင်းတင်းတင်းဖြစ်ထွန်းနေပါတယ်။မြမပင်လယ်ပင်မှာလိုင်းတင်းတင်းရှိပါမယ်။လိုင်းမြင့်မှာမြမကံရုံတန်းတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာ၄ဘီမှ၆ဘီကန်ရှိနိုင်ပါတယ်။နက်ပြန်နေတဲ့အထိခံမှန်းကျန်အနေနဲ့ကတော့မခံပြင်းနေတဲ့မကွေးတန်းဒေသကြီးတို့မှာနေရာကွက်ကြကချင်ပြည်နယ်စကလိုင်းဒေသကြီးချင်းပြည်နယ်ဘိုးတိုင်းဒေသကြီးနေပြီးတော့ရန်ကုန်တိုင်းဒေသကြီးအရောက်တိုင်းဒေသကြီးနဲ့ကယားပင်လယ်တို့မှာနေရာကျကျနဲ့ရှမ်းပြည်နယ်မန္တလေးဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာစိတ်စိတ်မိုးထချုံရွာပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားဗေဒခန့်မှန်းချက်များကိုတင်ပြပါမယ်
นี่พี่เราเนี่ยนี่ดวายดวมนะขณะนี้ที่มูลิวตาเชนีขามันจะมาเนี่ยก็จะมูทิชงอยู่อาบามิเนี่ยจะบูเจมาต้องสักคนดีกรีเซนิกรีโค้ชก็ดีกรีฟาเรนไฮเนี่ยจะบูเจมานั่นสักต้องดีกรีเซนิกรีคนนั่นสักต้องดีกรีฟาเรนไฮชีนายมาเร่ยังคงมีเนี่ยนิดไว้ด้วยนะพี่นันทีมูลิวตาเชนีขามันจะมาเลยเนี่ยก็จะมูทิชงอยู่อาบามิเนี่ยจะบูเจมาต้องสักเช้าดีกรีเซนิกรีโค้ชก็ดีกรีฟาเรนไฮเนี่ยจะบูเจมานั่นสักต้องดีกรีเซนิกรีคนนั่นสักต้องดีกรีฟาเรนไฮชีนายมาเร่นั่นเลยมีเนี่ยนิดไว้ด้วยนะพี่นันทีมูลิวตาเชนีขามันจะมาเลยเนี่ยก็จะมูทิชงอยู่อาบามิเนี่ยจะบูเจมาต้องสักเช้าดีกรีเซนิกรีโค้ชก็ดีกรีฟาเรนไฮเนี่ยจะบูเจมานั่นสักต้องดีกรีเซนิกรีคนนั่นสักต้องดีกรีฟาเรนไฮชีนายมาเร่နောက်နေ့အတွက်ခမ်းမန်းကျန်းအနေနဲ့ကတော့စကားနေတာကြီးထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာကျကျဲမိုးဆက်လက်ထချုံရွာနိုင်ပါတယ်။မိုးကြိုကာလအတွင်းဖြစ်ပေါ်တတ်သည့်မိုးလေဝသဖြစ်စဉ်များနှင့်ပတ်သက်၍ကြိုတင်သတိပေးနှိုးဆော်ချက်မြန်မာနိုင်ငံရဲ့ရဲ့မှာမိုးကြိုကာလဖြစ်တဲ့မေလမှာမြန်မာနိုင်ငံတို့အနောက်တောင်ဘုံတော်လေးမဝင်ရောက်မီကာလအတွင်းလေဒုမဏိမတက်မှုများကြောင့်၎င်းနေဘူးချိန်များတပြေပြင်းပြင်းထက်လာရမှာအပူပြန်တတ်တဲ့များဖြစ်ထွန်း၍မိုးလည်းညနေပိုင်းတို့မှာမိုးတိမ်တောင်များဖြစ်ထွန်းခြင်းကြောင့်၎င်းလေပြင်းများတိုက်ခတ်ခြင်းလေပြင်းနှင့်အတူထချုံခြင်းမိုးကြိုးပစ်ခြင်းညှက်စည်းလက်ခြင်းမိုးရီကျွေခြင်းနှင့်နေရာကွက်ကြားမိုးထချုံရွာခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်လေပြင်းတိုက်ခတ်ခြင်းမြေပြင်ရေပြင်လေဟာတနအိမ်ကို35မိုင်မှမိုင်40အထိတိုက်ခိုက်နိုင်ပါတယ်အကြံပြုချက်တို့ဖြစ်ပါ၍ပြည်သူများအနေဖြင့်မိုးကြိုကာလဖြစ်တဲ့မေလမှာမြန်မာနိုင်ငံတို့အနောက်တောင်ဘုံတော်လေးမဝင်ရောက်မီကာလအတွင်းဖြစ်ပေါ်လာနိုင်တဲ့မိုးလေဝသဖြစ်စဉ်များနဲ့ပတ်သက်၍အထူးဂရုပြုနေထိုင်တော်ကြပါရန်နဲ့ပြည်တွင်းလေကြောင်းပြန့်နှံ့ရေးနဲ့ရေကြောင်းခင်းစဉ်များအနေဖြင့်လည်းကြိုတင်သတိပြုနိုင်ပါရန်အသိပေးနှိုးဆော်အပ်ပါတယ်။ရေနှဲမြေအခြေအနေသတင်းရေရော်ရီမြေဟာဒီကနေ့မြန်မာစံတော်ချိန်တနအိခွဲချိန်တိုင်းထားချက်အရမကွေးမြို့မှာ480စင်တီမီတာတို့ရောက်ရှိနေပါတယ်။ဆိုပါမည်ဟာနောက်9ရက်အတွင်းလက်ရှိရေမှန်အောင်ပေဝဲခန့်ကျဆင်းနိုင်ပြီးရေမျိုးရဲ့ရေနဲ့သတိပေးမဲ410စင်တီမီတာအောက်မှာဆက်လက်တည်ရှိနိုင်ပါတယ်ရှင်။